အန်နာနိုးလာတဲ့အခါတာမန်မိုးသက်လေမုန်တိုင်းလိုပဲထင်ခဲ့ပေမဲ့ပြတင်းပေါက်ကနေရီတွေအိမ်ထဲကိုဒလဟောဝင်လာပြီးဒုတိယထပ်အထိမြုပ်သွားပါတယ်။တူမရဲ့သားလေးဇီယန်ကတော့ဘာမှမသိပဲကျမ်းပြင်ပေါ်မှာရေကူးတန်းကစားနေတော့မှအဆောက်အဦကနေအရေးပေါ်ကြီးညာချက်ထွက်လာပြီးဒလီကရက်သွားလို့အားလုံးခေါမိုးထက်ကိုပြေးကြဖို့ပြောပါတယ်။အဲ့ဒီအချိန်မှာတုတေသနဌာနလုံခြုံရေးအရာရှိစွန်ကြောက်ရှိစီကဖုံးလာပြီးအပေါ်ကိုအမြန်တက်ဖို့ပြောပေမဲ့လိုင်းပြတ်သွားပါတယ်။လှီကားမှာလူတွေယုံရင်ဆန်ခတ်ဖြစ်နေပြီးရေကတတိယထက်အထိတက်လာပါတယ်။အန်နာခုနှစ်ထပ်ခွဲကိုရောက်တဲ့အခါလမ်းပိတ်သွားပြီးတစ်ဖက်မှာစွန်ကြောက်ရှိကိုလှမ်းမြင်လိုက်ရပေမဲ့ကြီးမားတဲ့လှိုင်းလုံးကြီးကမှန်တွေကိုရိုက်ခွဲပြီးအလွာတစ်ခုလုံးကိုဝါမျိုးသွားပါတယ်။အန်နာဟာရေထဲမှာတားဖြစ်သူကိုအသေးတန်ရှာပြီးအခန်းတစ်ခုထဲမှာတွေ့ခဲ့ပေမဲ့ရေဖိအားကြောင့်တကားဖွင့်မရဖြစ်နေချိန်မှာစွန်ကြောက်ရှိကတကားကိုရိုက်ခွဲပြီးသူတို့သားမိကိုကယ်ထုတ်ခဲ့ပါတယ်။စွန်ကြောက်ရှိကအုတ်ကာခဲကြောင့်တောင်ဝင်ရိုးစွန်းကိုရိုက်ခတ်ပြီးဂျပန်နိုင်ငံတဝက်နီးပါးရေမြုပ်သွားပြီးဖြစ်ကြောင်းပြောပြပါတယ်။အန်နာဟာ New Human အစီအစဉ်ရဲ့စိတ်ခံစားမှုအင်ဂျင်ပညာရှင်ဖြစ်လို့ကုမ္ပဏီကရဟတ်ရင်လွတ်ပြီးကေမှာပါ။ဒါပေမဲ့ဇီယန်ဟာအန်နာရဲ့သားအရေးမဟုတ်ဘဲကုမ္ပဏီရဲ့စမ်းသပ်ချက်တစ်ခုသာဖြစ်ပါတယ်။အန်နာကသူ့ကိုပြန်ပြီးဖို့စိတ်ကူးခဲ့ပူပြီးမဲ့အခုတော့တင်ရောစင်ထွေးသွားပါပြီ။ခေါမိုးထက်ကိုရောက်တဲ့အခါအဖွဲ့စည်းကဇီယန်ကိုအတင်းအဓမ္မလူယူသွားပါတယ်။စွန်ကြောက်ရှိနဲ့လုံခြုံရေးတွေလည်းအသက်ခံရပြီးအန်နာတယောက်ပဲအသက်ရှင်ခွင့်ရပါတယ်။ကဘာကြီးပြည့်စည်တော့မှဖြစ်လို့သူတို့ဟာနောက်ဆုံးမျိုးဆက်အနေနဲ့ဒုံးပြန်နဲ့ထွက်ခွာရမှာပါ။ဒါပေမဲ့အန်နာဟာဒုံးပြန်ပေါ်မှာတင်ဖျားနာပြီးတည်ဆုံသွားခဲ့ပါတယ်။သူမမသိခင်မှာတားဖြစ်သူကိုကယ်တင်ဖို့အတွက်သူမရဲ့မှတ်ဉာဏ်တွေကိုကွန်ပျူတာပရိုဂရမ်အဖြစ်ပြောင်းလဲပြီးဘာကျူဝဲကဘာထဲမှာအကြိမ်ကြိမ်ပြန်လေရှင်သန်ဖို့ဆုံးဖြတ်ခဲ့ပါတယ်။အန်နာနိုးလာတဲ့အချိန်မှာအင်ဂျီဘော်ကနံပါတ်491ဆိုတာသူမအကြိမ်ပေါင်း491ကြိမ်မြောက်ပြန်လေရှင်သန်နေတာကိုပြနေတာပါ။အချိန်4000ခုမြောက်မှာမိန်းကလေးငယ်တဦးကိုကယ်နိုင်ခဲ့တယ်။အချိန်9993မြောက်မှာကိုဝင်းဆောင်တဦးကိုကူညီနိုင်ခဲ့တယ်။အချိန်3310ခုမြောက်မှာစွန်ကြောက်ရှိကိုဒါဟာတန်တရားဖြစ်ကြောင်းယုံကြည်အောင်ပြောနိုင်ခဲ့လို့သူအသက်ရှင်ခဲ့ပါတယ်။အချိန်ပေါင်း2000ကျော်မြောက်မှာတော့သူမဟာအတွေ့အကြုံတွေနဲ့တားဖြစ်သူကိုအရင်ဦးအောင်ရှာတွေ့ခဲ့ပါတယ်။ရှိမှလှိုင်းလုံးကြီးရှိနေပြီးဘီးမှဖမ်းဆီးမဲ့သူတွေရှိနေပြီးမြအန်နာကဇီယန်ကိုပင်လေထဲခုန်ချခိုင်းပြီးသူမကလုံခြုံရေးတွေကိုခုခံတားဆီးပြီးခဲ့ပါတယ်။အဲ့ဒီအချိန်မှာပဲအန်နာရဲ့မိခင်မြတ်တာကနီးပညာအတားဆီးတွေကိုကြော်ဖြတ်သွားပြီးစိတ်ခံစားမှုအင်ဂျင်ကိုအောင်မြင်စွာအဆုံးသတ်နိုင်ခဲ့ပါတော့တယ်။